မြန်မာနိုင်ငံရဲ့စစ်ရေးနိုင်ငံရေးဖြစ်စဉ်တွေဟာတမိုင်းကြောင်းအရကမ္ဘာအခြေအနေနဲ့ဆက်ဆက်နေတဲ့အတွက်အိမ်နီးချင်းနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အဝင်ကွန်ကျဖြစ်အောင်စူးစမ်းလှုပ်ဆောင်ကြဖို့လိုတယ်လို့ NUG ယာယီတမဒဒူဝါလက်ရှိလာကပြောဆိုလိုက်ပါတယ်။တင်ပြအပြည့်စုံကိုတော့အမေရတင်ဆက်ပေးထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့စက်တင်ဘာလ2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကအခုလိုမျိုးထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့အသိတမိုင်းကိုကြည့်ရင်ဤတွေရဲ့ဖြစ်ရတွေဟာကမ္ဘာအခြေအနေတွေနဲ့ဆက်စပ်ဖြစ်ထွန်းတာကိုတွေ့ရလက်ရှိပါတယ်။ဒီခုလိုနဲ့စက်တင်ရဆုံးမှာနိုင်ငံတကာရေးစင်းနဲ့ဤတွေရဲ့ဖြစ်ရတွေကိုပူပီရောချက်လာတာကိုတွေ့မြင်ရပါတယ်။ဤတွေရဲ့ကိစ္စရဲ့ပြောင်းလဲဖြစ်ပေါ်မှုတွေဟာကျွန်တော်တို့ရဲ့ဒေတာတွေအင်းဒီချင်းနိုင်ငံတွေရဲ့အထွေထွေရှုပ်မြင်ချက်တွေနဲ့ဆက်စပ်နေတယ်ဆိုတာမမဲ့ဘူးလို့ပါတယ်။ဒေတာတွေနိုင်ငံတွေရဲ့မူဝါဒသဘောထားတွေနဲ့အောင်းဝန်ကိုကြချက်ဆက်ပြီးလက်တွေ့ကြကြစဉ်းစားကြည့်မြင်နိုင်ရမယ်လို့ယူဆပါတယ်။ဒါပြင်လက်ရှိနေဦးတော်လိုင်းရေးမှာဒေသတွင်းနိုင်ငံတွေရဲ့အခမ်းကဏ္ဍတွေဟာအရေးကြီးတဲ့နေရာမှာပါဝင်နေပြီးအဲ့ဒီနိုင်ငံတွေရဲ့မူဝါဒသဘောထားတွေကိုလည်းသတိပြုဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတကဆက်ပြောပါတယ်။ချန်ပီနယ်မြောက်ပိုင်းခုခံတော်လှန်စစ်အခြေအနေတွေကိုကြည့်ရင်ပြည်ုပ်နိုင်ငံရဲ့အခမ်းကဏ္ဍကိုထင်ထင်ရှားရှားတွေ့ရမှာဖြစ်ပါတယ်။ဒါပြင်ခုရခိုင်ပြည်နယ်မှာစစ်အာဏာရှင်စနစ်ချေမှုန်းရဲနဲ့ရခိုင်မြို့သားတွမြောက်ရဲတပ်ခွဲတွေဆွနှဲနေပါတယ်။အဲ့ဒီမှာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေရဲ့အခမ်းကဏ္ဍကိုလည်းအရေးတကြီးတွေ့မြင်ရမှာဖြစ်ပါလေ။ထိုင်းနိုင်ငံမှာလည်းမြန်မာအရေးနဲ့ပတ်သက်ပြီးတွန်းတွန်းတိုက်တိုက်ဆွနှဲအဖြစ်ရှာတာကိုကျွန်တော်တို့တွေ့မြင်ရပါတယ်။အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုအသက်သွေးဖို့ကြိုးစားနေတာကြောင့်နေစားဖြတ်ကျော်ပြပထွက်ကွန်မှုတွေကလည်းအလုံးအရင်နဲ့ဖြစ်ပေါ်လာတာကိုတွေ့ရပါလေတစ်ဖက်မှာလည်းနှွေဦးတော်လန်ရဲ့အလွန်ကာလမှာစနစ်ဟောင်းတဲ့အမှုအကျင့်တွေကိုပြန်မသွားနိုင်အောင်လဲစူးစမ်းကြဖို့လိုအပ်တယ်လို့ NUG ယာယီသမ္မတဒူဝါလက်ရှိလာကဆိုပါတယ်ကျွန်တော်တို့ဟာညင်ဆူစေရိုက်ဆူတွေကိုပြန်လဲအသက်သွေးတဲ့လူရတွေကိုလုံးဝလုံးလို့မရဘူးလို့ပြောကြချင်ပါတယ်အခုကျွန်တော်တို့နိုင်ငံမှာဖြစ်ပေါ်နေတဲ့စစ်ရေးနိုင်ငံကြီးကိစ္စတွေဟာရခိုင်အခြေအနေဟောင်းနဲ့မတူတဲ့အစ်စ်တော်ဖြစ်ထွန်းမှုတွေဖြစ်ပေါ်နေတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ဟာအဟောင်းကိုပြန်သွားမှုအစီအစဉ်လုံးဝမရှိပါဘူးပြည်သူလူထုတရားလုံးကလည်းအခြေအနေတဲ့အခင်းကျင်းတဲ့စနစ်တွေကိုလည်းမျောလင့်တောင့်တနေကြတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာခုခံတော်လန့်စစ်ရဲ့အသေးပွင့်ကိုပြည်သူလူထုအနေနဲ့လက်တွေ့ကာယကံမြောက်သုံးဆောင်ခံစားနိုင်အောင်ဝိုင်းဝန်းအထောက်ကြရမှာဖြစ်ပါလေ။ပြည်ပခတ်တဲ့ကိုမဖန်တီးမှုနဲ့တာယာဝပြောတဲ့ Federal Democracy နိုင်ငံတက်ပေါ်ပေါ်လာရဲ့အတွက်ခွန်ပြည့်အပြည့်ကျူစွာကြရမှာဖြစ်ပါလေ။လက်ရှိနေဦးတော်လန်ရေးရဲ့ခုခံတော်လန်စစ်ဟာပြောင်းလဲတိုးတက်မှုတွေကိုမြင်နေရပြီးအချိန်တိုအတွင်းမှာရှမ်းပြည်နယ်မြောက်ပိုင်းကခုခံတော်လန်စစ်အောင်မြင်မှုတွေကိုမျက်ဝါးထင်ထင်မြင်တွေ့ခဲ့ရသလိုလက်ရှိမှာလည်းရခိုင်ပြည်မှာတိုင်းသာလွတ်မြောက်ရေးကိုလက်တွေ့ကြကြမြင်တွေ့လာရပြီးဖြစ်တယ်လို့ဒူဝါလက်ရှိလက်ကပြောပါတယ်ဒါအပြင်အခုရက်ပိုင်းအတွင်းကချင်ပြည်နယ်ဧရိယာအတွင်းကခုခံတော်လန်စစ်တွေဟာလည်းအရှိန်အဟုန်ပြင်းပြင်းနဲ့အောင်ပွဲခံလာနိုင်တာကိုထင်ထင်ရှားရှားတွေ့မြင်နေရတယ်လို့ NUG ရဲ့ယာယီသမ္မတကဆိုပါတယ်ဒီလိုမျိုးအောင်ပွဲရလဒ်တွေကိုတော်လန်ရဲ့အဖွဲ့အစည်းတွေအားလုံးကညီညီညွတ်ညွတ်နဲ့အနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံအသစ်တည်ဆောက်ရေးအထိတည်ဆောင်သွားနိုင်ဖို့အထူးလိုအပ်တယ်လို့ဒူဝါလက်ရှိလက်ကပြောပါတယ်ရှင်